မင်္ဂလာပါကျွန်တော်ခု singular နဲ့ plural noun အကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ် singular ဆိုတာတစ်ခုတစ်ကောင်တယောက်ကိုပြောတာဖြစ်ပြီးတော့ plural ဆိုတာတစ်ခုတည်းပိုတဲ့ noun တွေကိုပြောတာဖြစ်ပါတယ်ဒီနေရာမှာ noun ဆိုတာနာမည်တွေလို့အလွယ်မဲ့ယူထားလို့ရပါတယ် noun နဲ့ပတ်သက်ပြီးတော့နောက်ဗီဒီယိုမှာအကျေတဝင့်ရှင်းပြပေးတော့ပါမယ်ဆိုတော့ကျွန်တော်တို့ singular နဲ့ plural noun တွေကိုဥပမာအနေနဲ့ a camera two cameras a watch three watches နောက်တစ်ခုက plural အများကိန်းမှာဆိုရင် noun တွေရဲ့နောက်မှာ s ထည့်ပေးရပါတယ်ဥပမာအနေနဲ့ camera cameras pen pens phone phones တခြား plural အများကိန်းတွေအထူးသဖြင့် ch sh s ဒါမှမဟုတ် x နဲ့ဆုံးတဲ့ noun တွေရဲ့နောက်မှာ es ထည့်ပေးရပါတယ်ဥပမာ watch watches brush brushes bus buses box boxes နောက်ထပ် noun တွေရဲ့အဆုံးမှာ consonant နဲ့ y နဲ့ဆုံးနေခဲ့ရင်ဥပမာ ty and y နဲ့ဆုံးခဲ့ရင်y ကိုဖြုတ်ပြီးတော့ ies ထည့်ပေးရမှာဖြစ်ပါတယ် consonant ဆိုတာ a e i o u မဟုတ်တဲ့တခြားအင်္ဂလိပ်အခရာတွေကိုပြောတာဖြစ်ပါတယ်ဥပမာ city cities family families ဒီလိုပဲ f ဒါမှမဟုတ် fe နဲ့ဆုံးခဲ့ရင် f fe ကိုဖြုတ် ves အစားထိုးထည့်ပေးရမှာဖြစ်ပါတယ်ဥပမာ love loves wife wives နောက်ဆုံး plural အများကိန်းတွေနဲ့ပတ်သက်လို့သိထားရမှာကတချို့ plural အများကိန်းတွေမှာ s es မထည့်ရပါဘူးဥပမာ man man woodman woodman child children person people tooth teeth foot feet mouse mice sheep sheep fish fish ဆိုတော့အနည်းချုပ်အနေနဲ့သိထားရမှာက ch sh s x နဲ့ဆိုရင် es ထည့်ရမယ် consonant နဲ့ y နဲ့ဆိုရင် y ကိုဖြုတ် is ထည့်ပြရပါမယ်f fe နဲ့ဆိုရင် ffe ကိုဖြုတ် ves ထည့်ပြရပါမယ်နောက်ထပ် ses မဆုံးတဲ့ noun တွေရှိတာကိုလည်းသိထားရပါမယ်လေ့ကျင့်ခန်းလုပ်ဖို့အတွက်အောက်က description မှာ download ရယူနိုင်ပါတယ်အခုလိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်